အဲ့ဒီကျွန်တော်တို့ပသိမ်မှာ42ဒီဂရီပေါ့ဒီကနေ့42ဒီဂရီဖြစ်သွားတဲ့အချိန်မှာကျွန်တော်ညအညအိတ်တော့အိတ်လို့မပြောဘူးမပြောတာနဲ့မနေ့လည်းကြာကုသတော်သွားကုသတော်ရေးကျွန်တော်တို့လည်းဒီပသိမ်က290တွင်းမှာဟိုဆန်ရင်တင်အပူဖြစ်သွားတယ်ပေါ့အဲ့တော့ကျွန်တော်ကအဲ့လောက်ဘယ်လိုလုပ်မလဲကျွန်တော်တစ်ပင်ဆိုင်ဆိုင်နီးနေပဲဒီအပူချိန်တွန်းလန်လို့ရမယ်ဆိုပြီးကုသတော်နဲ့ပါတိုင်ပြီးတော့တို့ဒီအားလေးကိုဖွဲ့မယ်ဘလူးချီယာမှာလည်းအလူမခံဘူးတို့ပသိမ်ငါတို့ပတ်ဆက်နိုင်ငါတို့ဝယ်မယ်ငါတို့ကိုယ်တိုင်လိုက်ဆိုင်မယ်ဆိုပြီးတော့ဒီဖွဲ့လေးစတင်လုပ်ဖြစ်တာပဲဟုတ်ပါအခုလက်ရှိကတော့ကျွန်တော်အိမ်တွေတိုက်ခတ်ထားတယ်။ဘာကြောင့်အိမ်တွေတိုက်ခတ်ထားလဲဆိုတော့ဒီအပူချိန်ကြီးမှာကျွန်တော်လမ်းနေမှာစိုက်ရင်ကျွန်တော်ရေလောင်းမဲ့လူမရှိဘူးပြုတ်ပြမဲ့လူမရှိဘူး။အိမ်တွေကြတော့ကျွန်တော်အင်ရှင်နဲ့ပူးပေါင်းတယ်။အင်ရှင်ကကျွန်တော်တို့ဟိုကျွန်တော်စိုက်ပြီးသားအပင်ကိုသူတို့ကရေလောင်းပေးတယ်ပေါင်းတင်ပေးတယ်ဆိုတော့ကျွန်တော်တို့ကကျွန်တော်ရဲ့တိုက်ခတ်ကတော့7ပင်စိုက်ရင်7ပင်လုံးရှင်နေတယ်။ဒါနဲ့9ပင်ရှင်တော့မှကျွန်တော်တို့တော့အမြတ်ပါ။အဲအကိစ္စကြောင့်ကျွန်တော်ကအိမ်တွေဥစားပေးပြီးရေးလာ။ဟိုကျွန်တော်တို့အဖွဲ့လေးပေါ့ BND ဘွန်ဒီယာအဖွဲ့နဲ့ကျွန်တော်ကကျွမ်းကျင်တဲ့လူသား2ယောက်ခေါ်တယ်။2ယောက်ခေါ်ပြီးသူတို့နဲ့တူပြီးကျွန်တော်ကလိုက်ဆိုင်တာ။ညနေတိုင်း4နာရီကနေ5နာရီခန့်ကျွန်တော်လိုက်ဆိုင်တယ်။ဟုတ်လိုက်ဆိုင်တယ်။ကျွန်တော်တို့ပူပေါင်းကျင်တဲ့လူဘလူးမဆိုကျွန်တော်ဖိတ်ခေါ်ပါ။ဒါနဲ့ကျွန်တော်အလူဝင်မကောက်ဘူး။အလူဝင်လုံးဝမကောက်ဘူးကျွန်တော်တို့ကိုပိုင်ပတ်စံနဲ့စိုက်ထုတ်ပြီးကျွန်တော်လောအောင်ငွေကြီးရောကျွန်တော်တုံးပြီးလုပ်တယ်ဒါနဲ့ကျွန်တော်နဲ့လူချင်းလို့တန်းချင်းလို့ပြိုးပင်နေလာပြီးမှဆိုတော့ကျွန်တော်လက်ခံပါတယ်ဒီပြိုးပင်နေကကျွန်တော်ကြံတဲ့ညမှာကျွန်တော်လှည့်ဆိုင်ပြီးပါငွေကြီးတော့ကျွန်တော်လောအောင်အလူမခံပါဘူးလောစရာတော့ကျွန်တော်တို့ပြိုးပင် 2,000 ကျော်ပေါ့ရန်ဝမ်းကျွန်တော်ဝယ်လိုက်တယ်ကျွန်တော်ခြံထဲကထွက်တဲ့မင်္ဂလာပင်လို့တခြားအပင်တွေကျွန်တော် 900 ကျော်ကျွန်တော်ပို့ထားတယ်ဟိုဒီမျိုးတွေအချံပါပေါ့ပို့ကိုတန်းတော်အိမ်လေးမှာပို့တယ်ကျွန်တော်ဒီပင်တွေကိုစိုက်ချင်တဲ့လူဆိုင်ချင်တဲ့အပင်ကိုလိုက်ဆိုင်ပေးတယ်။အဲအင်ရှားဒီပင်ဆိုင်ချင်တယ်ဆိုကျွန်တော်မရရအောင်ဖန်တိပေးတယ်။လောဆယ်ကျွန်တော်ရှိမှရှိတာတော့ဂန်းကော်ရှိတယ်၊ခရီးရှိတယ်၊ရေတမာရှိတယ်၊တမာရှိတယ်။ပြီးတော့ကျွန်တော်တို့တီးပင်စားပြီးဆိုမယန်တည့်ရက်တည့်ရက်မလကာနှင်းသီးကျွန်တော်ပန့်ဆိုရင်စိန်မန်းငူဝါပတော့ကျွန်တော်တော်တော်များများတော့စုံအောင်လုပ်စီစဉ်တာပါ။လိုအပ်တဲ့အပင်တွေလည်းကျွန်တော်ထပ်ဖြည့်အောင်ပါ။လက်ရှိတော့ကျွန်တော်3နှစ်လောက်ဆိုရင်အပင်ကတော်တော်များများဖြစ်ဖြစ်မြောင်းနဲ့ဖြစ်ပြီးဆိုတော့ကျွန်တော်3နှစ်3ခု5နှစ်လောက်အထိလုပ်ဖို့တော့ရည်ရထားပါတယ်ဒီပါကျွန်တော်ဒီမှာအခုဆိုဟိုဟာအပင်ရေကိုပြောတာမဟုတ်ဘူးစိုက်ဖို့ပြီးပြောထားတဲ့30-40လောက်ရှိပါတယ်အဲကျွန်တော်9ရက်နေဆိုရင်ကျွန်တော်ဟိုစပိန်ဖွဲ့နဲ့ပူပေါင်းပြီးတော့ကျွန်တော်တကဆေးဝင်မှာသွားစိုက်ဖို့ရှိပါအမှလည်းအပင်တရာလောက်ရှိမယ်ဟိုကျွန်တော်အခုအချိန်မှာတော့ကျွန်တော်ရေလောင်းပေးနိုင်မဲ့မြေသူမဆိုးကျွန်တော်တို့လာဖိတ်ကျွန်တော်သွားစိုက်ပေးတယ်ကျွန်တော်လမ်းနေတော့ကျွန်တော်မိုးရင်းမှာစိုက်လမ်းနေရက်ွက်တွေကျွန်တော်မိုးရင်းမှာဆိုင်မယ်ဒါကြောင့်မိုးရင်းကြတော့ကျွန်တော်ရေလောင်းစရာမလိုတော့ပါဘူးအခုချိန်ကတော့ကျွန်တော်ရေလောင်းနိုင်မဲ့တောင်ဝင်ခံတဲ့အိမ်တွေပဲကျွန်တော်ဦးစားပေးသွားဆိုင်ပါတယ်အိမ်တွေရုံးနေပြီပါလေကိုကျွန်တော်တို့အခုကျွန်တော်တို့ကစလိုက်တာပေါ့ကျွန်တော်ဒီလုပ်ငန်းကြီးကိုကျွန်တော်ကစလုပ်လိုက်တယ်ကျွန်တော်စတဲ့နောက်ပိုင်းမှာကျွန်တော်လာပြီးတော့ဝဲကန်းလုပ်ပြီးတော့ဟိုမြို့တရားနေပြီးတော့ကျွန်တော်တို့အကူအညီတောင်းတာရှိပါကျွန်တော်ပူပေါင်းပါသူတို့နဲ့ပူပေါင်းပြီးကျွန်တော်သွားမဆိုင်နိုင်ဘူးဆိုကျွန်တော်ပြိုးပင်နေစုမယ်စုပြီးသူတို့ကိုပေးမယ်အခုဟိုရက်ကဆိုကျွန်တော်ဂျုံရွာနေလှမ်းဆက်တယ်ဂျုံရွာမှာမိသားနဲ့ပေါင်းထားတယ်မိသားနဲ့ရေလောင်းမှုသူတို့စီစဉ်ထားတယ်အကူလို့လာဆိုင်ပေးနိုင်မလားဒါမဆိုင်ပေးနိုင်အပင်ပေးပါကျွန်တော်အကုန်လုံးနဲ့ဒီလိုလှုပ်ချင်တဲ့လူတိုင်းနဲ့အကုန်လုံးကျွန်တော်ပူပေါင်းပါအကုန်လုံးလည်းကျွန်တော်စိုက်ဖြစ်အောင်ကျွန်တော်လှုပ်ဆောင်ပါတစ်ပင်ကတော့ကျွန်တော်တို့ပြောချင်တာတော့လူသားနဲ့တစ်ပင်ဆိုင်စေချင်တယ်။ဘာကြောင့်လဲတစ်ပင်ကလူသားနဲ့အများနဲ့အကျိုးပြုနေတာ။ဂေရစနဲ့လည်းတစ်ပင်ဆိုင်တာနဲ့ကျွန်တော်ရေကြီးတယ်၊လေမုန်တိုင်းတိုက်တယ်ဆိုတာအပင်နေမရှိလို့ပါ။ကျွန်တော်အခုလိုပူပြင်းချောက်သွေးတယ်ဆိုတာအပင်မရှိဘူး။အဲ့တော့ကြောင့်မို့လို့ကျွန်တော်ကတစ်ပင်ကိုလူတိုင်းဆိုင်စေချင်တယ်။တယောက်ကိုအနေအလုံးတစ်ပင်လောက်ဆိုင်တော့ဆိုင်ဖို့လည်းကျွန်တော်ကပူပေါင်းဝင်တယ်။သူတို့ဒီတိုင်းဆိုင်ချင်တယ်ကျွန်တော်အချိန်မရှိခေါ်လိုက်ကျွန်တော်သွားပူပေါင်းမယ်။ကျွန်တော်တကယ်လို့ဝေးလံလို့မသွားနိုင်ဘူးဆိုကျွန်တော်ပြိုးဝင်ဖို့။အဲ့တော့တစ်ပင်ကိုလူတိုင်းဆိုင်ကြပါလို့တိုက်တွန်းချင်ပါ